はい、皆さんこんにちは。リニマロ、先日は変茶でビジリ、変茶でどんどんビジリね、バタビロ、ガイドボンガイドニュー、シンビアビドマペバレ、エロ、先日ね、ドゥドゥ、ライジジャー。まあ、バルワミュリオ、ガイドボンガイドニューで、ソロ、マナムナ、先日、バガニバメ、ビン、リマニバメ、ビン、ドゥガイモガイニリバメ、ビワイン、先日、ダーボン、ダーガイモガイニリ、ダイマナムナ、レ、タボンタディ、エロミワリオ、テミドマペバレ、エロ、先日ね、ドゥドゥ、ライロジャー、ナザ。はい、オッケー。あれ、先生、プラマウゾン、レマンガイモンガイニューチア。あれ、レマンガイモンガイニマー、先生、トクテ、トクテマゾイン、レマンガイモンガイニア、トレーの持ち方のコーバーの。あれ、レマン先生は、トレーのコーバー。あれ、トレーの持ち方、レマンでユニーズレディベバーの。あれ、ホビー、あれ、先生、ブルーガイネジアムの。はい、あれ、レマンガイネジアン、先生は、レナバシーレ、マタネレネマー。マタネレネ。あれ、コア、ニャダンゾイン、ベネマメ。ベータンゾイン、ニャーネマム。アルマムの。はい、オッケー。ビアエド、ネジア、ナルゴ、サマビゾイン、センゼロ、レマイアウチウマレ、ダラダバワベ、エド、レマイア、ジャパンゾイン、チュウオルコレ、アレボホーバーノ、アレボウゼン、ダネマメ、マレチェニアイン、ラジャンユ、ディロカビロ、ラゴアザイダバノ、ディロマメ、ダッチェボ。オッケー、エド、ディロマビゾイン、バロメゾ、ピシーティメ。エド、ピシーティネジェニアイン、ナミュシディ。ဒါကစနေလို့ဒုက္ခတဲ့တင်နေလို့လေဒီမဲ့တိတဲ့အတိုင်းပဲဗျနော်ဟုတ်ပြီအဲ့တော့စနေလို့ကိုနဲ့နေတဲ့ဘက်ကဒီဘက်ပြမယ်ဆိုရင်စနေလို့ကိုနဲ့နေတဲ့ဘက်ကကိုနဲ့ဝေးတဲ့ဘက်ကဆိုပြရရှိတယ်အဲ့တော့ဟုတ်ပြီပစ္စည်းစတင်မယ်ဆိုရင်စနေလို့ဘယ်လိုစတင်လဲဆိုတော့ကိုနဲ့နေတဲ့ဘက်ကနေစတင်ရပစ္စည်းကိုအဲ့ပြီးွားမှာနောက်ပစ္စည်းတစ်ခုတင်ကိုနဲ့ဝေးတဲ့ဘက်ကိုတင်ပေါ့နော်ဒါနမူနာပြတာဗျနော်ဟုတ်ပြီဟုတ်ပြီစနေလို့ဒီမှာနှစ်ခုတင်လိုက်ပြီအဲ့တော့ဒါကတင်တဲ့အခါမှာဒီဘက်နေစတင်တယ်ကိုနဲ့နေတဲ့ဘက်ပစ္စည်းချပြီအဲ့တော့ပစ္စည်းချခြင်းညာဆင်းတော့ဒီဘက်ကမချအောင်ပြောင်းပြန်ကိုနဲ့ဝေးတဲ့ဘက်ကနေပြီးတော့အရင်ချရတယ်ပြီးွားမှကိုနဲ့နေတဲ့ဘက်ကိုချတာနောက်တစ်ခုကကြတော့ဘယ်လိုလုပ်မလဲဆိုတော့ဆင်းဒီဦးမှာလင်မဟုတ်ပြီပစ္စည်းပါပြီးပြီအဲ့တော့ပစ္စည်းပါပြီဆင်းဒီဦးကတ်စတမောင်းသွားချတော့အဲ့တော့ကတ်စတမောင်းသွားချမယ့်ခြင်းညာရင်လင်မန်းသိတော့မယ်အဲ့တော့လင်မန်းသိတဲ့ခြင်းညာဆင်းဒီဦးဒီမှာတတောင်စစ်ရှိတယ်အဲ့တော့ဒီတတောင်စစ်ကလုံးဝဆင်းဒီဦးဂျိုင်းနဲ့ကတ်နေရမယ်အဲ့တော့ပြောချင်တဲ့ဘောကတောက်မယ်ပေါ့နော်အဲ့တော့တောင်းမှပြင်ရမယ်အဲ့တော့မတဲ့ချိန်ညာရင်ဇင်းတော့ဒီလိုမမနေလို့ပြောချင်တဲ့ဘောဒီလိုလဲတောင်းအောင်ဘယ်သူမှမမပါမိမယ်ဒီလိုမတာမှားပါတယ်အဲ့တော့ဘာလို့မလဲတတောင်စစ်နဲ့ဂျိုင်းနဲ့ဒီလိုမျိုးတောင်းမှပြင်ရအဲ့ဒီတိုင်းတော့မှာပေါ့နော်အဲ့တော့မဏ္ဍန်ကကတ်စမကိုပြည်စည်းသွားချပြီအဲ့တော့ဇင်းတို့ကဘယ်လိုလုပ်မလဲဆိုတော့မိဖို့ကြောင့်လည်းပြန်မယ်နီးဟုတ်မလားအဲ့တော့မိဖို့ကြောင့်လည်းပြန်မယ်ဆိုတော့လင်မန်းကြီးကိုဒီလိုကြီးကိုပြန်လို့မရအဲ့လိုပြောချင်တာအဲ့တော့လင်မန်းကိုဒီလိုကြီးကိုပြန်လို့မရတယ်ဇင်းတို့ကဘာလုပ်မလဲဆိုတော့လင်မန်းကိုဂျိုင်းကြတဲ့အညက်ပြီးတော့ပြန်နော်အဲ့တော့ဂျိုင်းကြရဲညက်ပြန်တဲ့အချိန်မှာမတန်းတဲ့လည်းနေပေါ့ဥမာကိုကညာတန်းဆိုရင်ဘဲနဲ့ညက်ပေါ့ပြောကြည့်အဲ့တော့ဘဲဘက်မှာညက်အဲ့တော့ဇင်းကြီးကညက်တဲ့ချိန်ကဒီလိုညက်ဆိုတဲ့ဘောပေါ့နော်အဲ့တော့ဒီလိုညက်ပြီးတော့ပြန်မဲဆိုတဲ့ဘောဟဲ့ရမနော်အဲ့တော့ဒီလိုကြီးတည်လို့မရပါဘူးအဲ့တော့ဒီလိုညက်ပြန်မဲဆိုတဲ့ဘောပေါ့နော်ကရစနမိုဂျီကတလို့ခေါ်တာကရစနမိုဂျီကတကဖန်ကွက်သေယူနီပေါ့နော်ဟဲ့အဲ့တော့ဖန်ကွက်သေယူနီမှာဇင်းကဘယ်လိုလုပ်လဲဖန်ကွက်ကြိုက်တဲ့အခါမှာဇင်းကိုအပေါ်မှာရှိရည်အပေါ်မှာသားရှိရည်ဒါကဆင်းသေးလို့ဒါကဒီ customer တွေတောက်တဲ့နေရာဖြစ်တဲ့အတွက်ဆင်းသေးတော့ဖန်ကွက်ကင်တဲ့ချိန်ညာရင်ဒီဖန်ကွက်အစုံထိတ်ဝတွေကိုလုံးဝလက်နဲ့မထိအောင်အဲ့တော့ပြောကျင်တဲ့သဘောကဒီလိုလုံးဝမကင်ရအောင်ဆိုတဲ့အဓိပ္ပာယ်ဒီလိုလုံးဝမကင်ရအောင်အဲ့တော့ဘယ်လိုကင်လဲဆိုတော့ဆင်းသေးဖန်ကွက်တစ်ဝက်ရှိတယ်အဲ့ဖန်ကွက်တစ်ဝက်ကအောက်ခြေအနေနဲ့မှအဲ့ရမှာမသိဘူးနော်အဲ့တော့အများတန်းဆင်းသေးတော့ဒီလိုပဲကင်မယ်ခလဲရလည်းကင်လို့မရဘူးအပေါ်ကိုလည်းသွားလို့မရဘူးလက်ကအမြင်တယ်ဒီလိုပဲဖြစ်နေရမယ်အမြင်တယ်ဘာဖြစ်လို့တော့ကစမာကဒီဖန်ကွက်ဆိုရင်ပါဇက်ကနေပြီးတော့တောက်တယ်ဖြစ်တယ်အဲ့ဒါဆင်းသေးတော့ဒီမှာဒီနေရာကိုသွားပြီးတော့ကင်လိုက်ရင်လက်ပွေတွေတင်ပြီးတော့ယောဂဘူးကုစက်နိုင်တယ်အဲ့ဒါကြောင့်မို့တတိတာပေါ့နော်ညစံဖန်ကွက်ကင်ဒီလိုပဲကင်ရပါမယ်နောက်တစ်ခုကကြတော့ဆင်းသေးတော့စာရနမုတ်ကတာအဲ့တော့ပကံသိယူနီပေါ့နော်အဲ့တော့ပကံသိရင်ဘယ်လိုသိမလဲဆိုတော့ဒါတော့လွယ်ပါတယ်ဆင်းသေးပကံသိရင်ဥမာဟုတ်ပြီဒါကတော့ပုံမှန်ဒါကဘယ်တိုင်းညာမဆိုဒီလိုပဲတည်တာဒါတဘာဝပဲဒါပေမဲ့အဓိကအချက်စဉ်းစားလို့ဒီမှာပကံတည်တဲ့ချိန်ကဒီမှာလက်မတွေ့လားအဲ့တော့ဒီလက်မကိုစဉ်းစားဘာလို့မဆိုအပြင်ဘက်မှာထားမယ်เนาะအဲ့တော့ပကံရင်အပြင်ဘက်မှာထားမယ်ဒီလိုသဘောပြောတာအဲ့တော့ပြောချင်တဲ့ဘောကဒီလက်မကိုပကံအတွင်းကိုဒီလိုမထည့်အောင်ဘာဖြစ်လို့ကတ်စမားဒီမှာအစားအသောက်တွေရှိမယ်ကတ်စမားစားမယ်အဲ့တော့ဒီလက်မကြီးကပကံထဲကိုဝင်းနေတော့လက်ဝေးတွေထင်ပြီးတော့ဗတီးတွေကကူးစက်နိုင်တယ်ပို့မှာမမြင်နိုင်တဲ့ဗတီးတွေရှိတယ်ကတ်စမားကိုကူးစက်သွားတာပြောတယ်စဉ်းစားအမြဲတမ်းဒီလက်မဘူးအပြစ်ဘက်မှာပဲထားမယ်။ Okay အဲ့တော့အောက်ကလက်ချောင်းကတော့ကားပြီးတော့ဒီလိုမပါဘောနော်။ဒါကတော့မင်းသားလူတိုင်းမတက်ပါလေ။ဟိုက်ဒါကတော့အဆင်ပြေပါ။အဓိကလက်မကိုပြောချင်တာဘောနော်။ Okay ရမနော်။ဟိုက်အဲ့တော့ဟာရှီနောမိုချကတလို့ခေါ်တယ်။2ကိုင်မွန်ကိုင်လေးဘောနော်။
အဲ့တူကရင်စဉ်းစားပြလို့ကိုင်းမယ်ဟုတ်ပြီအဲ့ဂျပန်မှာဆိုရင်စဉ်းစားပြလို့ကိုင်းရင်လက်နဲ့ကြောင်းသုံးတယ်မနော်အရင်ဆုံးအဲ့တော့စဉ်းစားရနမူနာပြောမယ်ညာတန်ဆိုရင်သူတို့ကညာနဲ့တမ်းမမအောင်ဘယ်နဲ့ရင်ယူလဲအဲ့လိုပြောချင်တာနော်အဲ့တော့ဘေးတန်ဆိုရင်ဘယ်နဲ့တမ်းမယူညာရင်သုံးတယ်ပြီးတော့မှဘယ်လက်ထဲထည့်တယ်အဲ့လိုပြောချင်တာမနော်โอเคအဲ့တော့စဉ်းစားကြည့်အောင်တရားမနော်အ
Alors, c'est là, ma vie, oui, oui. La déo, t'es là. La déo, t'es là. A bord du nez, out du gâchis. A bord du nez, out du. Alors, out du, le one below. A dé, out du, a dé. Alors, a bord du, elle est là. Alors, bien, il y a des bogans, il m'a donné des dirais. Ma sainte, il est là. Non, out du, le one below. Ma bobe, le one, a bobe. Aïe. Ta, le one, tu kai mongaini, a ma mono. Alors, dis-le, kainai, minazin, et y'en lava, eh. Alors, et ma, légende, j'y va. Aïe, ok. Now, don't go about the same thing. Knife on the sky got up. Hello, Taka Mungani will be on. Hello, Taka Mungani is a rabble. I'm going to let down on you, beautiful woman. Hello, Teno, Okika, let down on you. Okay, hello, let down on his own, and you blow down the woman. Hello, let down the engine, I blow down the zero. Hello, send your blow down the zero. Down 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 Ayah di lama aku sendiri balon itu, teu teu. Lama aku teu teu ramai di rumah dah aku biar, mana? Teu teu. Ayah biar ni tu, di rumah dah aku biar ni tu, mana? Cai dengan lim, no? Lama siapa? Ayah, no? Ayah, amian no melihat ni, sahaja ni, sahaja je je ni. Alu itu dua melihat, mana? Dua lihat di biar aku, mana? Ayah, ayah, bukan ni melihat, cara ini tu tu, biar biar ni, ni yang lain. Ayah, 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 ini mana sah? Lepas jawab, ayah, biar biar jangan, no? Ayah, okay. Ayah, sendiri hari ni ngaku lah, boleh, mana? Ayah. Now video ni masuk ni umah PC ni marah lu. Now tokutei ni pada dia umah sadau saya mah perlu amir ini perlu amir sura bukan? PC marah ini sih meh. Now di tebung te ni di elmu sih dia bukan? Ayah lo now video ni mah seni cut di mah video dua. Mila saya seni ni dua lagi lebih yo. Coba yang ini jangan jangan lalu naya cuba jijau. Okay, hai jah elo seni di ni elo lalu bawa mila saya. Now video ni mah pian dua jam. Bye bye.